င်္ဂလာပါရှင်ရေဒီယို Veritas Asia အာရှသမားတရားတန်လွင်ဌာနမှမြန်မာဘာသာအစီအစဉ်များကိုစတင်တန်လွင်နေပါတယ်နေ့စဉ်မြန်မာစံတော်ချိန်နာရီ6နာရီမှ6နာရီမိနစ်30အထိ RVE မြန်မာ Facebook စာမျက်နှာနဲ့ RVE မြန်မာ YouTube Channel တို့မှာအတန်လွင်ပေးနေပါတယ်ရှင်တူတာရှင်ဓမ္မမိတ်ဆွေ RVE Fan များအားလုံးဖျားရှင်ရဲ့ကောင်းချီးမင်္ဂလာကျေးဇူးတော်များခံစားရပါစေကြောင်း RVE မြန်မာဝိုင်းတော်သားများအားလုံးရဲ့ကိုစားကျွန်မစစ်စတင်လူစီယာတနအောင်ကနှုတ်ခွန်းဆက်ပါရရှင်မင်္ဂလာပါခင်ဗျာမွေးနေ့ဓမ္မတီလက်ဆောင်ကနာကိုကျွန်တော်ဂျုံဝင်းစော်ထွန်းကနေတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မေလ9ရက်နေ့မှာကြက်ရောက်တဲ့မွနေရှင်များကတော့ဝရမြိုင်မြို့မှနှင်းစည်းသာအေးအောင်လံမြို့မှမောင်ထွန်းညီဝင်းခေါ်မြို့ထဲမိတ္တိလာမြို့မှတန်တန်အေးဘန်ကောက်မှတိုနီပက်တန်ထွဲမြို့မှအကျဉ်းသာစုလေးရေဦးမှရင်ရင်ဆွေချမ်းသာရွာမှကိုမြင့်နိုင်မန္တလေးတောင်ဝင်းမှကိုညံထွန်ထန်းပင်မျိုးနဲ့အညာစုကြည်ရွာမှမြင့်မြင့်မော်တို့ပဲဖြစ်ပါတယ်ဒီကနေ့မေလာ9ရက်နေ့မှာကြာရောက်တဲ့မွနေရှင်များနားစင်အပေးနေသူများအလုံးပေါ်ဘုရားသခင်ကောင်းကြီးများစတဲ့တဘို့တို့၍ခံစားရပါသေးကြောင်းအချက်တမတရားမြန်မာပိုင်းအစီအစဉ်မှာဝိုင်းတော်သူဝိုင်းတော်သားများနေသူကျွန်တော်ကျုံဝင်းစော်ထွန်းကနေစုမုံကောင်တောင်းပီးတည်တန့်ရှင်နွေယီဝင်းတည်ဆူထားတဲ့ရင်ဝင်တည့်ရဲ့ကျင်နာဆိုတဲ့ဓမ္မရှင်ကိုတင်ဆက်ပေးလိုက်ပါတယ်ချင်းနာစွာချင်းနဲ့တော
စနေသူရဲ့ကောင်းများအတွက်ဆုတောင်းမြတ်တာမြေချင်းဤအရှင်ဖြစ်တော်မူသောအိုထာဝရမြတ်စွာဘုရားသခင်တပည့်တော်ဤအမိမြန်မာနိုင်ငံတော်ကြီးကိုအမြန်ဆုံးငြိမ်းချမ်းသာယာမူရရှိစေပြီးတရားမျှတစေတော်မူပါငြိမ်းချမ်းရေးတွင်တိုက်ပွဲဝင်ရင်ကျွေလွတ်တွားခဲ့ကြသောအာဇာနည်သူရဲကောင်းများကိုတပည့်တော်တို့ဂုဏ်ပြုကြပါသည်ချီးမွမ်းကြပါသည်ကျေးဇူးတင်ကြပါသည်အများပြည်သူငြိမ်းချမ်းရေးတွင်ရှေ့တန်းမှကြိုးစားပေးခဲ့ကြသောရဲရင်သောနှလုံးလာပိုက်ရှင်များ၏ဝိညာဉ်များကိုတတိယတော်မူပါထို့သူတို့အားလုံးသည်ဘာသာတရားများရိုးရာရင်ကျေးမှုများလူမျိုးများမတူညီကြတော့လေတူညီသောရည်မှန်းချက်ပြတ်သားသောဥတည်ချက်များဖြင့်အတူရှင်တွဲကကြိုးပမ်းခဲ့ကြသောတပည့်တော်တို့၏မိတ်ဆွေညီအစ်ကိုမောင်နှမများဖြစ်ကြပါသည်သူတို့ပေးဆက်ခဲ့သောအသွေးအဖြစ်မြမပြည်ကြီးကိုတန်ဆင်စီတော်မူပါစီကြောပေးတော်မူပါအထူးသဖြင့်သူတို့၏အသွေးအဖြစ်အမောင်တဲမှကျင်းလင်းရှောင်းလန်းနေသောအပြစ်သားများစိတ်နှလုံးတင်းမာခက်ချမ်းနေသူများအတိဉဏ်အမောင်ဖုံးလွှမ်း၍ရစ်စဲကြမ်းကြုတ်နေကြသူများပြည်သူများကောင်းစားရေးကိုမလိုလားသောနှက်ဆိုးဤနောက်လိုက်ကြီးကြုံရန်အားလုံးကိုစီကျော်တန့်စင်ပေးတော်မူပါပြုပြင်ပြောင်းလဲပေးတော်မူပါမိသည့်လောကီအာဏာများမတည်မြဲချောင်းသူတို့အားသိရှိစေတော်မူပါအာဇာနည်တို့၏အသွေးသည်အချီနီးမဖြစ်စေပဲတနေ့တော်အချိန်၌အောင်မြင်မှုပန်းနိုင်ကိုအမှန်တကယ်ရောက်ရှိစေတော်မူပါအမှန်တရားတွင်တိုက်ပွဲဝင်ရင်အသွေးအပြင်စီကြိုးချင်းခံယူခဲ့ကြတော့ကိုရောရှင်၏သားသမီးများကိုကိုရော၏ကောင်းငယ်နိုင်ငံတော်၌လည်းဂုဏ်ပြုတော်မူပါချီးမြှောက်တော်မူပါနောက်ဆုံးသောနေ့ရက်၌စစ်မှန်သောငြိမ်းချမ်းမှုတရှိရာကောင်းငင်ရွှေပြည်တော်ဝယ်အာဇာနည်သူရဲကောင်းများနှင့်ပြန်လည်စုံစည်းနိုင်ကြပြီးဂုဏ်ပြုချီးမွမ်းနိုင်ခွင့်ကိုရရှိစေပါမည်အကြောင်းတရားပြတမှု၏နေမင်းဖြစ်သောကိုရောရှက်ထံတပည့်တော်တို့တောင်းရှောင်အတနာခံကြပါသည်ဖြင့်အာမင်ချစ်လာစွာတော်ညီကိုမောင်နှမပေါင်းတို့ဒီကနေ့ဟာမေလ5ရက်နေ့တောက်ကြနေ့ဖြစ်ပါတယ်ဒီကနေ့ကက်သရစ်ဘာရာဝင်များအတွက်ထောက်ရှုအမှတ်ကျမ်းချက်တွေကတော့ပထမကျမ်းအနေနဲ့တမန်တော်ဝုဒ္ဓအခန်းကြီး7အငယ်26ကနေ33ဖြစ်ပြီးတော့ဧဝံဂေလိကျမ်းအနေနဲ့ရှင်ယောဟန်အခန်းကြီး14အငယ်1ကနေ6ဖြစ်ပါတယ်တမန်တော်ဝုဒ္ဓကျမ်းထဲမှာကျွန်တော်တို့တွေ့ရတာကတော့သခင်ယေရှုရဲ့ကြွလာမယ့်အကြောင်းကိုပရောဖက်များကနေအစင်အစင်ပြောကြားစီခဲ့တယ်ဆိုတဲ့အကြောင်းဘုရားသခင်ရဲ့ကယ်တင်ခြင်းတမန်ကျောင်းလမ်းစဉ်ပြင်ဆင်ထားတဲ့အကြောင်းကိုကျွန်တော်တို့တွေ့ရှိရတယ်။သခင်ယေရှုရဲ့ဒုက္ခခံခြင်း၊တည်ခြင်းနဲ့ရှင်ပြန်ထမြောက်ခြင်းဆိုတဲ့အကြောင်းကိုရှင်ပေါကဒီကနေ့တက်တည်ခံတယ်ဆိုတဲ့အကြောင်းကိုကျွန်တော်တို့တွေ့ရှိရတယ်။ဒီလိုပဲဧဝံဂေလိချမ်းစာထဲမှာလည်းသခင်ယေရှုဟာအဖခမဲတော်ဘုရားရှိဖြစ်ဘုရားစီပြန်တက်သွားတယ်။ဒီလိုပြန်တက်သွားတယ်ဆိုတာကသူ့အတွက်ပဲမဟုတ်ပဲနဲ့ကျွန်တော်တို့ဘုရားသခင်ကိုယုံကြည်တဲ့ယုံကြည်သူများအတွက်တိကျသေးချာတဲ့နေရာတွေကိုပြင်ဆင်ထားဖို့ရန်အတွက်ဖြစ်တယ်ဆိုတဲ့အကြောင်းကိုခိုင်ခိုင်မာမာပြောထားတာဖြစ်ပါတယ်။ဒါကြောင့်သခင်ယေရှုပြောတာကမစိုးရိမ်နဲ့။တင်တော့တူးစီအတွက်တိတနေရာပြင်ပေးဖို့ရန်အတွက်သွားမယ်ဆိုပြီးတော့သူလုံးလုံးခိုင်ခိုင်မာမာနဲ့ပြောထားတာကိုကျွန်တော်တို့တွေ့ရှိရမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့လောကမှာနေထိုင်တဲ့အချိန်မှာဒီသခင်ယေရှုပြင်ဆင်ထားတဲ့နေရာကိုရောက်ရှိနိုင်ဖို့ရန်အတွက်ဘာတွေလှုပ်ဆောင်ပြီးတော့ဆက်လက်ရှင်တန်နေရမှာလဲ။နံပါတ်1တစ်ချက်အနေနဲ့တော့သခင်ယေရှုရဲ့နှုတ်တော်ထွက်စကားကိုကောင်းကောင်းမွန်မွန်ထောက်ရှုရမယ်ဖြစ်ပါတယ်။ဓမ္မကျမ်းစာကိုကောင်းမွန်စွာနဲ့ဖတ်ပြီးတော့သူရဲ့နှုတ်တော်ထွက်တရားများကိုကောင်းမွန်စွာနဲ့ထောက်ရှုအသက်ရှင်နေထိုင်ရမှာဖြစ်ပါတယ်။ဒုတိယတစ်ချက်အနေနဲ့ကျွန်တော်တို့ရဲ့ဝိညာဉ်ထဲမှာ
အဲ့ဒီထောက်ရှုချက်တွေကိုအမြင့်တွေဆေးရမှာဖြစ်ပါတယ်။ကြောက်ပေါ်မှာကြတာ၊လမ်းပေါ်မှာကြတာ၊ဆူချုံပေါ်မှာကြတာစသည်ဖြင့်နေရာအမျိုးမျိုးမတူညီတဲ့မြေပြင်ပေါ်မှာကြတဲ့အကြောင်းတွေကိုကျွန်တော်တို့စမ်းစာထဲမှာတွေ့ရှိရတယ်။အမြင့်တွေနိုင်ဖို့ရန်အတွက်မျိုးစီ၊မြင်နည်းကောင်းတဲ့ကျွန်တော်ရဲ့နှလုံးသားထဲမှာကျွန်တော်ရဲ့ဝိညာဉ်ထဲမှာကြားရောက်ဖို့ရန်အတွက်အရေးကြီးပါတယ
ော့ဆက်လက်ပြီးနံပါတ်3အချက်အနေနဲ့ကျွန်တော်တို့လက်တွေ့ချင်းချံအသက်ရှင်နေထိုင်ရမှာဖြစ်ပါတယ်။ဒါကြောင့်ဒီအချက်3ချက်ဟာဒီကနေ့အရာနဲ့အရေးကြီးပါတယ်။ကျွန်တော်တို့ဘုရားသခင်ရဲ့နှုတ်တော်ထက်စကားကိုကောင်းကောင်းမွန်မွန်ထောက်ရှုမယ်။အဲ့ဒီထောက်ရှုချက်တွေကိုအမြင့်တွယ်စေမယ်။အမြင့်တွယ်စေတဲ့အတိုင်းကျွန်တော်တို့လက်တွေ့ချင်းချံအသက်ရှင်နေထိုင်မယ်ဆိုရင်ကျွန်တော်တို့သခင်ယေရှုတတ်မှတ်ပေးထားတဲ့ရှာဖွေပေးထားတဲ့ပြင်ဆင်ပေးထားတဲ့ကောင်းကင်နိုင်ငံတော်မှာနေရာတနေရာစာဟာတော့ကျွန်တော်တို့အတွက်တည်ချမှာဖြစ်ပါတယ်။ဒါကိုအမှန်တကယ်ယုံကြည်လက်ခံရမှာဖြစ်ပါတယ်။ယုံကြည်လက်ခံနိုင်တဲ့ပုဂ္ဂိုလ်များအတွက်ဒီလောကမှာချင့်ကြံပြီးတော့နေထိုင်ဖို့ရတဲ့သိခဲခဲရှိမှာမဟုတ်ပါဘူး။တော်တော်လဲဖယားသခင်ကိုမယုံကြည်တဲ့ပုဂ္ဂိုလ်များအတွက်တော့ခက်ကောင်းခက်နေပါလိမ့်မယ်။ကျွန်တော်တို့အားလုံးဖျားတခင်ပေါ်၌ယုံကြည်ခြင်းကြီးမားစွာဖြင့်လောကနဲ့အသက်ရှင်နေထိုင်တဲ့ချိန်မှာတခင်ရဲ့ဆွေရဲ့နှုတ်တော်ထက်စကားများကိုမာယူထောက်ရှုကြင်ကြံပြီးအသက်ရှင်နေထိုင်ကြကြပါစို့ဖျားရှင်တင်းတို့ကောင်းကြီးပေးပါစို့တာရှင်ဘာမရှိပေါင်းလို့အပတ်စဉ်တိုင်းတင်ဆက်ပေးနေကြထိမ့်သိမ့်ကြသည်သဘာဝမွေဆိုတဲ့ခန္ဓာလေးရောက်ရှိလို့လာခဲ့ပြန်ပါပြီဒီတစ်ပတ်မှာတော့ခွဲခြင်းခွဲကြဆက်ဆံခြင်းများဟာကွဲခြင်းကွဲထွက်ခြင်းစိတ်ဝမ်းကွဲခြင်းများကိုဖြစ်ပေါ်စေတတ်တယ်ဆိုတဲ့အကြောင်းကိုတင်ပြပေးတော်မှာပဲဖြစ်ပါတယ်တော်တာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာပြီးခဲ့တဲ့ရက်တွေတုန်းက21ရာစုပင်လုံညီလာခံဆိုတဲ့စကလုံးကောင်းသည့်စာတန်းကိုမကြခဏကြားခဲ့ကြရလိမ့်မယ်လို့ထင်မိပါတယ်။တကယ်တိုင်းပြည်အတွက်အရေးကြီးလာတဲ့အချက်ပဲဖြစ်ပါတယ်။တိုင်းပြည်တစ်ခုမှာမငြိမ်းချမ်းခြင်းစစ်မဲ့ဖြစ်ပွားခြင်းတရားဥပဒေစိုးမိုးမှုနှဲပါခြင်းဒဏ်သူညီများအခွင့်အရေးများမရှိခြင်းတွေဟာဒီတိုင်းပြည်ရဲ့တိုးတက်ရေးကိုနှောင့်နှေးစေပါတယ်။ကျွန်တော်နိုင်ငံဟာလည်းတနက်ကိုင်းအဖွဲ့အစည်းအသီးသီးရဲ့တိုက်ပွဲများကြောင့်ပြည်တွင်းစစ်မီးဟာကြာရှည်ခဲ့ပါတယ်။အထူးသဖြင့်တော့နယ်စပ်ဒေသတွေတိုင်းသာလူမျိုးများနေထိုင်ရာဒေသတွေမှာဖြစ်ကြတာများပါတယ်ဒီနေဆက်ဒေသတိုင်းသာလူမျိုးများဟာလေကျွန်တော်တို့ပြည်တော်စုကြီးရဲ့သားသမီးတွေပဲဖြစ်ပါတယ်သူတို့ကလည်းကာကွယ်စောင့်ရှောက်ရမယ့်တာဝန်ကျွန်တော်တို့မှာရှိပါတယ်ဒီလိုတိုက်ပွဲများဘာကြောင့်များဖြစ်ကြရတာပါလဲကျွန်တော်အနေနဲ့ရိုးရိုးလေးပဲကလေးအတွေးပဲပြောပြောလူငယ်ဆန်တွေပဲပြောပြောအတွေးတွေတခုကိုသတိရမိပါတယ်တွေးမိပါတယ်သဘောထားမတူခြင်းခံယူချက်မတူခြင်းဝါရမတူခြင်းဒေတာမတူခြင်းလူမျိုးမတူခြင်းစတဲ့အခြေခံသဘောတရားတွေကြောင့်တိုက်ပွဲများဖြစ်ပေါ်ကြတယ်လို့ကျွန်တော်တွေးမိပါတယ်ဒီလိုမတူကွဲပြားမှုတွေဖြစ်ဖို့ရာအရင်ဦးဆုံးတဦးစီတဦးစီရဲ့စိတ်ထဲမှာခွဲခြားမှုတွေရှိနေရမယ်လို့ကျွန်တော်ထင်ပါတယ်ခွဲခြားမှုတွေလည်းရှိလိမ့်မယ်လို့ထင်မိပါတယ်မိမိတို့ရဲ့ခံယူချက်တွေကွဲပြားသွားခြင်းဟာကွဲထွက်မှုတွေကိုဖြစ်ပေါ်စေပါတယ်ကျွန်တော်မြန်မာနိုင်ငံဟာတိုင်းသားလူမျိုးပေါင်းစုံစုပေါင်းပြီးနေထိုင်ကြပါလေဒီမျိုးနွယ်စုလေးတွေကမှမျိုးနွယ်စုကြီးတွေဖြစ်ကချင်ကယားကရင်ချင်းမုံမြမရခိုင်ရှမ်းဆိုတဲ့တိုင်းရင်းသားမျိုးနွယ်စုကြီးတွေ ਨੇ ထက်ဆင့်ဖွဲ့စည်းထားပါတယ်ဒီလိုတိုင်းရင်းသားမျိုးနွယ်စုကြီးများဖြစ်ဖို့မျိုးနွယ်စုငယ်လေးများပေါင်းစုံထားတာဖြစ်သလိုဒီလိုမျိုးနွယ်စုငယ်လေးများဖြစ်ဖို့လဲမျိုးနွယ်စုမိသားစုများစွာပေါင်းစုံထားရတာဖြစ်ပါတယ်ကျွန်တော်အခုပြောတဲ့အချက်ကိုတော့ကျွန်တော်မြန်မာနိုင်ငံထဲမှာရှိတဲ့မိတင်းနေထိုင်ကြတဲ့တိုင်းသားညီကိုအားလုံးနားလည်ကြလိမ့်မယ်လို့ထင်မိပါတယ်။လက်ရှိကျွန်တော်နေထိုင်ရာမန်းလေးမြို့မှာနေပေါင်းစုံကနေအလုတ်လာလုတ်ကြတဲ့သူတွေရှိပါတယ်။ဒီလိုတွေတဦးစီတဦးစီပြောတဲ့မြန်မာစကားတွေကိုကြည်တာနဲ့အရင်တော့ဆိုခံမှန်းလို့ရနိုင်ပါတယ်။ဒီလူကတော့မကွေးဘက်ကဒီလူကတော့တောင်တွင်းကြီးဘက်ကဒီလူကတော့ရွှေဘူသားဒီလူကတော့ရောတို့စောတို့ဘက်ကဒီလူကတော့ပခုတ်ကူသားဒီလူကတော့ကြောက်စင်သားစသဖြင့်ခံမှန်းလို့ရပါတယ်ဒါဟာ
ကျွန်တော်တို့တီထောင်ပြုတဲ့ပြည်တော်စုစိတ်ဓာတ်တွေကိုပေါ်ပြနေတာပဲဖြစ်ပါတယ်။ဒါအတာရကတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့အခုချိန်မှာခစ်တွေတိုးတက်လာပြီးလမ်းပတ်ဆက်သွေးတွေကောင်းမွန်လာတဲ့အခါမှာသူ့နဲ့ကိုယ့်နဲ့ခံမှန်းရတာခက်ခဲသွားခဲ့ပါတယ်။အားလုံးဟာဒန်းတူညီမျှမတိမ်မငိမ့်ပုံစံများဖြစ်သွားခဲ့ပြီပဲဖြစ်ပါတယ်။ထို့တူပါပဲကချင်မျိုးနွယ်စုမှာလည်းလူမျိုးစုငယ်တွေများစွာပါဝင်နိုင်ပါတယ်။ထို့တူချင်းမျိုးနွယ်စုမှာလည်းမျိုးနွယ်စုငယ်တွေများစွာပါဝင်မှာဖြစ်ပါတယ်။ထို့တူကရင်ကယားစသည်ဖြင့်မျိုးနွယ်စုကြီးများမှာမျိုးနွယ်စုငယ်များများစွာပါဝင်ဖွဲ့စည်းထားမှာပဲဖြစ်ပါတယ်။လူမျိုးနွယ်တစ်ခုနဲ့တစ်ခုပေါင်းစည်းကြတာဟာပြည်တော်စုစိတ်ဓာတ်တွေပဲဖြစ်ပါတယ်။မူလပထမနောက်ခံမတူညီတဲ့အချက်တွေများစွာရှိနိုင်ပါတယ်။ဒါတွေကိုညှိနှိုင်းဖို့ရာခက်ခဲကောင်းခက်ခဲပါလိမ့်မယ်။ဒါပေမဲ့လည်းဒါမဖြစ်နိုင်တဲ့ကိစ္စတစ်ခုတော့မဟုတ်ပါဘူး။ကျွန်တော်တို့ဟာအားလုံးပေါင်းစည်းကြမယ်ဆိုတဲ့စိတ်ဓာတ်ရှိဖို့ပဲလိုအပ်ပါတယ်။ဒီလိုမတူညီလို့သာခွဲကြစရန်ဆိုရင်တစ်ခုကနေတစ်ချမ်းတစ်ချမ်းကနေတစ်စိတ်တစ်စိတ်ကနေတစ်မြောင်းစသည်ဖြင့်နောက်ဆုံးအသေးလေးမျိုးနွယ်စုတစုအိမ်တော်စုတစုအဆင့်ထိဆောင်ကွဲထွက်သွားနိုင်ပါလေ။ဆောစောကကျွန်တော်ပြောခဲ့သလိုပဲနေပေါင်းစုံကတက်လာကြတဲ့သူတွေအခုတော့အားလုံးဟာမန္တလေးသားတွေဖြစ်သွားကြပါပြီ။ဒါကျွန်တော်တို့ရဲ့ပြည်တော်စုစိတ်ဓာတ်ဖြစ်ပါတယ်။ထို့တူပါပဲကျွန်တော်တို့ဟာလည်းပြည်တော်စုစိတ်ဓာတ်အဖြစ်နဲ့မြမပြည်သားတွေဖြစ်လာဖို့ရာလိုအပ်ပါလေ။ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကပြည်တော်စုတွေကရှိတဲ့သွေးချင်းတွေဖြစ်နေလို့ပါပဲ။မတူညီတဲ့အချက်တွေများစွာရှိနိုင်ပါလေ။တူညီတဲ့အချက်တွေကိုရအောင်ရှာအဖြစ်တစ်ခုခုရယူကြရမှာဖြစ်ပါတယ်။ဒီမှာလည်းအဆင့်တွေများစွာရှိနိုင်ပါလေ။အဆင့်တွေတစ်ဆင့်ပြီးတစ်ဆင့်ညှိနှိုင်းပြီးယူရမှာဖြစ်ပါတယ်။ချက်ချင်းလက်ငင်းကြီးအုံဖွားဆိုသလိုမျက်လက်စရာတဦးလိုအလင်းမြန်ပြောင်းလဲလို့ရတဲ့ကိစ္စတခုတော့မဟုတ်ပါဘူး။အရေးကြီးဆုံးကတော့ကျွန်တော်တို့တဦးစီတိုင်းမှာပေါင်းစည်းကြမယ်ဆိုတော့ပြည်တော်စုစိတ်တဲ့ရှိဖို့ပဲအရေးကြီးပါတယ်။သောတာရှင်ဓမ္မမိတ်ဆွေပေါင်းတို့ခင်ဗျာတဦးနဲ့တဦးခွဲကြမဆက်ဆံမိဖို့ရလေလိုအပ်ပါတယ်ဒါအရေးကြီးပါတယ်ရိုးရိုးလေးပဲတွေးကြည့်ပါအဖွဲနှစ်ဖွဲခွဲပြီးဘောလုံးကန်ချင်းမျိုးပဲဖြစ်ပါတယ်အဖွဲနှစ်ဖွဲခွဲပြီးကန်ကြတယ်ဆိုပါစို့မိမိတို့အသိနိုင်ဖို့ရာကျွန်တော်တို့ဟာအကုန်လုတ်ခဲ့မှုပါတယ်လူလဲချရတတ်ပါတယ်တယောက်နဲ့တယောက်ဆဲဆိုကြတာတွေလည်းရှိပါတယ်အဲတော့ကိုယ့်အဖွဲထဲမှာကိုတကူကောင်းဆန်ပြီးဂိုးရှူးကျင်တာတွေလည်းရှိပါတယ်နောက်မိမိတို့အဖွဲထဲမှာပဲအဖွဲလိုက်စကားချင်တဲ့စိတ်မရှိတာတွေလည်းရှိပါတယ်ညစ်ချင်တာလည်းရှိပါတယ်အမျိုးမျိုးပါပဲဒါကစကားပွဲလေးပဲဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ကအဲ့ဒီအချိန်မှာနိုင်ကိုနိုင်ရမယ်ဆိုတဲ့စိတ်ဓာတ်နဲ့တခါတည်းမှာတစ်ချိန်တည်းသွင်းပေးလိုက်တဲ့မင်းတို့အဖွဲ့နဲ့ငါတို့အဖွဲ့ကွာဆိုတဲ့စိတ်ထားမျိုးဖြစ်သွားခဲ့လို့ပဲဖြစ်ပါတယ်။တကယ်တော့တေချာပြန်ကြည့်မယ်ဆိုရင်ပွဲမစခင်တော့ဒီကျွန်တော်တို့နဲ့အတူဘောလုံးကစားခဲ့တဲ့ပြိုင်မယ်များဟာကျွန်တော်ညီအကိုတွေလည်းပါနိုင်ပါတယ်။ကျွန်တော်တို့တခါတည်းအတူစာတင်တဲ့စာတင်သားတွေလည်းပါနိုင်ပါတယ်။တကယ်ချင်းတွေလည်းပါနိုင်ပါတယ်။ဒါပဲလေကျွန်တော်တို့ကအဲ့ဒီအချိန်မှာငယ်စဉ်ဘဝတွေမှာပြန်စဉ်းစားကြည့်ပါတခါတလေမှာပြောခဲ့ကြတာတွေရှိပါတယ်။ဟာညီကိုချင်းလည်းမရဘူးကွ။နိုင်အောင်ချရမှာပဲ။ဒါကတော့ကလေးဘွားတော်ကဖြစ်ပါတယ်။ဒီလိုခွဲကြပြီးတတ်မှတ်ပေးလိုက်မှုတွေဟာကွဲထွက်မှုတွေကိုဖြစ်ပေါ်စေတဲ့တာရကပဲဖြစ်ပါတယ်။ကျွန်တော်တို့တွေဒီနိုင်ငံထဲမှာအတူနေထိုင်ကြတဲ့အတူအသက်ရှင်ကြတဲ့ဒီမြေဒီရေကိုတောက်ကြတဲ့ညီကိုမောင်နှမချင်းများဟာလေစောစောကခွဲခြားမှုလိုမျိုးမဖြစ်သင့်ပါဘူး။ဒါကတော့ငယ်ရွယ်စဉ်ကလေးဘွားတော်ကသူ့နိုင်ကိုနိုင်အပြိုင်ကစားခဲ့ကြတဲ့ဘောလုံးပွဲလေးတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့လည်းကျွန်တော်တို့ဟာအခုချိန်မှာနိုင်ငံရဲ့အရေးအများပြည်သူရဲ့ငြိမ်းချမ်းရေးပြည်ထောင်စုအရေးကိုလှုပ်ဆောင်ကြရမှာဖြစ်ပါတယ်။ပို့ပြီးတော့လည်းနန်းနေပြီးပို့ပြီးတော့လည်းအရေးကြီးပါတယ်။ဒီလိုမျိုးအသေးအမွာခွဲခြားမှုလေးများအနေကွဲပြားမှုတွေကိုဖြစ်ပေါ်စေတယ်ဆိုတာကတော့သိကြပါတယ်။ကျွန်တော်မှာတိုင်းရင်းသားညီကိုငယ်ချင်းများစွာရှိပါတယ်မိတ်ဆွေများစွာလည်းရှိပါတယ်သူတို့ကအတော်ကိုရိုးသားကြပါတယ်ရှင်လည်းရှင်ကြီးကြပါတယ်ကျွန်တော်ကိုလည်းအတော်ချစ်ကြပါတယ်အတော်ခင်ကြပါတယ်ဒါပေမဲ့လည်းတတ်မှတ်ချက်တစ်ခုခွဲခြားမှုတစ်ခုကျွန်တော်တို့ကြားမှာရှိသွားခဲ့ပြီဆိုရင်တော့ကျွန်တော်တို့ကရန်သူတွေလည်းဖြစ်သွားနိုင်တယ်လို့ပြိုင်ဘက်တွေလည်းဖြစ်သွားနိုင်ပါတယ်ဒီအချက်ကကြောက်စရာအကောင်းဆုံးဖြစ်ပါတယ်ကျွန်တော်ဒီအချက်ကိုအကြောက်ဆုံးပဲဖြစ်ပါတယ်ဒါဟာဘယ်ပရိပခဘယ်စစ်ပွဲဘယ်အထီးကြုံများမစူစတင်ဖြစ်ပေါ်နိုင်တဲ့
အချက်တစ်ခုပဲဖြစ်ပါတယ်ကျွန်တော်ကိုရန်ကျောင်းသားဘဝကျောင်းပေါင်းစုံဘောလုံးပြိုင်ပွဲဘောလူပွဲမှာတစ်ဖက်ပွဲကြီးစဉ်ကနေပျော်ပြီးဆင်းလာတဲ့ကျောင်းသားသူကြီးကိုကျွန်တော်အခုချိန်ထိမှတ်မိနေပါသေးတယ်ဘာမှလည်းမသိဘာခံစားချက်မှလည်းမရှိဘဲနဲ့တစ်ဖက်ကပျော်ပြီးဆင်းလာတဲ့ကျောင်းသားသူကြီးဟာကိုယ့်ရဲ့ရန်သူလို့ခံစားလိုက်ရတဲ့အချိန်မှာကျွန်တော်တို့ရဲ့ရက်တည်နိုင်ရေးဟာပြန်လည်တိုက်ခိုက်ဖို့ပဲရှိပါတော့တယ်ကျွန်တော်ရဲ့ရင်ပတ်မှာတတ်ထားတဲ့အာထက3ဆိုတဲ့ဒစိမ့်တစ်ခုဟာတစ်ဖက်ကကြောင်းသားများကိုရန်သူဖြစ်စေပါတယ်ထို့တူပါပဲအတန်းထဲမှာတစ်ချိန်လုံးကျွန်တော်နဲ့ရန်ညှိုးထားစကားများနေခဲ့တဲ့ကြောင်းသားတစုဟာလည်းဒီအာထက3ဆိုတဲ့ဒစိမ့်တစ်ခုကြောင့်မိတ်ဆွေဖြစ်ခဲ့ရတာရှိပါတယ်ဒါဟာကျွန်တော်တို့အတွက်အကောင်းဆုံးတာရကတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဟာငြိမ်းချမ်းရေးပေါင်းစည်းရေးတည်မြတ်ရေးကိုတိဆောက်တဲ့နေရာမှာအခွဲများကိုအစွဲများကိုလျှော့ကြရမှာဖြစ်ပါတယ်ဒီလိုမျိုးခွဲခြားတတ်မှတ်ခြင်းဟာရန်သူဘဝကိုရောက်စေမှာဖြစ်ပါတယ်ပြည်တော်စုစိတ်သက်ညီရင်းကိုစိတ်သက်တည်းထားရှိဖို့ရအရေးကြီးပါတယ်အဲဒီလိုခွဲတိုင်းကွဲအလိုကွဲတိုင်းထပ်ပြီးခွဲကြမယ်ဆိုရင်သိကြပါတယ်နောက်ဆုံးမှာတစင်ပြီးတစင်ကွဲကနောက်ဆုံးကိုယ့်မိသားစုချင်းမှာတောင်းကွဲသွားနိုင်ပါတယ်ဒါပေမဲ့လည်းအတူပေါင်းစည်းကြမယ်ဆိုတဲ့စိတ်သက်နဲ့ရင်ချင်ရေးပန်းနိုင်ကိုတိဆောက်ကြမယ်ဆိုရင်တော့ကျွန်တော်နိုင်ငံဟာတာယာလှပတဲ့နိုင်ငံတစ်ခုဖြစ်လာမှာဖြစ်ပါတယ်မိမိတို့ရဲ့တောင်းဆိုတင်သောအချက်များကိုတောင်းဆိုလိုက်ရောတင်တာများကိုလိုက်ရောခြင်းဖြင့်အတူတကွအဖြေရှားရင်ချင်ရေးပန်းကင်းကြီးကိုတိဆောက်ဖို့ရာလိုအပ်လာခဲ့ပြီဖြစ်ပါတယ်တိုင်းပြည်ရဲ့အရရမှာတိုင်းပြည်ရဲ့နေရာအသီးသီးမှာဖြစ်ပွားနေတဲ့စစ်ပွဲများအတွင်းဒုက္ခရောက်ကြရတဲ့သူများကိုစာနာသောအားဖြင့်ကွဲပြားမှုများကိုပြန်လဲပေါင်းစုံနိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုပါတယ်ချစ်သောသောတာရှင်အပေါင်းလဲငြိမ်းချမ်းရေးအသီးပွင့်များကိုခံစားနိုင်သောပုံကူများဖြစ်နိုင်ကြပါစေလို့ကျွန်တော်အနေနဲ့ဆန္ဒပြုဆုတောင်းပေးလိုက်ရပါတယ်ကျွန်တော်ဇော်နိုင်ဦးပါသည်ဆူရန်နိုင်ငံမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်လုပ်ရဲ့အပေါ်ငြင်းချစွာဖြစ်ရှင်းကြရန်ပတ်ကြားလိုက်ခြင်းတည်းတွင်ဟိုယမင်းကြီးဖရန်စစ်အရှင်သူမြတ်ဟာမွန်တဲချင်ရွတ်ဆိုပူဇော်တဲ့ကောင်းကင်ဘုံပြည်မှာမေတ္တာရွတ်ဆိုရန်စိတ်ပိတာအရှင်မြတ်မှာရောက်ရှိနေတဲ့ဖျားဘုံများအားဆူရန်နိုင်ငံအတွက်ဆူတောင်းပေးရန်တိုက်တွန်းခဲ့ပါတယ်။တည်င်းအရာတရားဝင်စစ်တပ်နဲ့သဘောထားမတိုက်ဆိုင်တာကြောင့်ခွဲထွက်သွားတဲ့ Rapid Support Forces နဲ့နက်ကိုင်အဖွဲ့တို့ကြောင့်နိုင်ငံအားထိ ंछ ုံနိုင်ရန်ကြိုးစားရမှာဖြစ်ပွားတဲ့တိုက်ပွဲမှာလူသက်ပေါင်း100ကျော်ဆုံးရှုံးခဲ့ရပြီးထောင်နဲ့ချီထိခိုက်ဒဏ်ရာရရှိခဲ့ကြတယ်လို့ဆိုပါတယ်။နက်ကိုင်အဖွဲ့နှစ်ဖွဲ့ကြောင့်အာဏာလွန်ဆွေးရမှာအကြမ်းဖက်မှုဟာနိုင်ငံအတွင်းကိုပြန့်နှံ့သွားခဲ့ကြောင်းဒီအချိန်မှာပုံရံမင်းကြီးကမိတိအကြမ်းဖက်လုပ်ရမျိုးကိုမဆိုရပ်တန့်ပြီးတွေ့ဆုံဆွေးနွေးလမ်းကြောင်းကိုပြန်လည်လာရန်တိုက်တွန်းထားကြောင်းကတူမ်ဒီတာမှာစီရင်တင်မာနေတာကြောင့်နေရပြောင်းရွှေ့ထွက်ပြေးနေကြသူများနေ့စဉ်တိုးပွားလျက်ရှိကြောင်းမကြခင်တနုနေနေကအမေရိကန်ပြည်ထောင်စုနဲ့အင်္ဂလန်နိုင်ငံတို့ကဒီလိုနိုင်ငံရေးအခြေအနေကြောင့်၎င်းတို့ရဲ့တန်ရုံးဝန်ထမ်းများအားလုံးကိုနိုင်ငံအတွင်းမှထွက်ခွာစေခဲ့ပြီးဖြစ်တယ်လို့လည်းကြေညာခဲ့ပါတယ်စပိန်၊အီတလီ၊ပြင်သစ်၊ဂျာမနီနဲ့အခြားသောနိုင်ငံများဟာလည်း၎င်းတို့နိုင်ငံရဲ့တန်ရုံးဝန်ထမ်းများအားနိုင်ငံမှထွက်ခွာစေရန်ပြင်ဆင်လျက်ရှိကြောင်းအမေရိကန်အစိုးရမှတနုနေနေနဲ့နှစ်ပိုင်းကတန်ရုံးဝန်ထမ်းတရားခန့်အားရဟရည်ဖြင့်ကဲထုတ်ခဲ့ကြောင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းဆူဒန်နိုင်ငံရဲ့လက်ရှိမငြိမ်သက်ဖြစ်ပွားနေမှုနဲ့ဆက်လင်းပြီးအကြမ်းဖက်မှုကိုနှစ်ဖက်လုံးမှချက်ချင်းရပ်တန့်ရန်ကြီးညာချက်စာတစာထုတ်ပြီးတိုက်တွန်းခဲ့တယ်လို့ဆိုပါတယ်ဒီပြင်းထန်လာတဲ့တိုက်ပွဲများကြောင်းအပြစ်မဲ့ပြည်သူများစွာတည်ကြည်နေကြရကြောင်းချက်ချင်းရတဲ့ရမှာဖြစ်ကြောင်းဘာကြောင့်လဲဆိုတော့မိတို့များနားလေခွင့်လွတ်နိုင်တဲ့လုပ်ရမဟုတ်ကြောင်းစနေနေ့ညနေပိုင်းသတင်းစာရှင်းလင်းပွဲမှာဖြေချခဲ့တာဖြစ်ပါတယ်လက်နက်ကိုင်အဖွဲ့အစည်းနှစ်ဖွဲ့လုံးကလည်းလူသားချင်းကူညီတဲ့အကူအညီများပေးဖို့ရမှာအနောက်ရှက်များမပေးဖို့ဆူဒန်ပြည်သူတို့ရဲ့သဘောထားကိုလည်းလေးစားရန်ထည့်သွင်းပြောကြားထားတာဖြစ်ပါတယ်လူပေါင်း150ကျော်အားဆော်ဒီအာရေဗျာတင်မော့စိတ်ကန်းကိုကယ်ထုတ်ပေးခဲ့ကြောင်းနဲ့လေခွေနိုင်ငံများအပါအဝင်အီဂျစ်ပါကစ္စတန်နဲ့ကနေဒါနိုင်ငံများတို့လည်းပို့ဆောင်ပေးခဲ့ကြောင်းဆိုပါတယ်အာဖရိကအာရှနဲ့အရှေ့လေပိုင်းနိုင်ငံများမှလာရောက်ပညာသင်ကြားနေတဲ့နိုင်ငံခြားသားကျောင်းသားများလည်းကတူမျိုးမှာပြိမိနေကြောင်းဒီမျိုးဟာလူဦးရေ6သန်းနေထိုင်တဲ့လူနေထူထပ်တဲ့မျိုးတစ်မျိုးဖြစ်ကြောင်းအင်တာနက်လိုင်းများလည်းပြတ်တောက်လျက်ရှိကြောင်းဒါကြောင့်မြေပြင်အခြေအနေကိုကောင်းစွာမသိနိုင်တာကြောင့်လူမှုကူညီကိစ္စရေးလုပ်ငန်းများကိုထိရောက်စွာမစီစဉ်နိုင်ဘူးလို့ဆိုပါရယ်ကမ္ဘာ့ကျန်းမာရေးအဖွဲ့အစည်းရဲ့ထုတ်ပြန်ချက်မှာလူပေါင်း400ကျော်
တည်ကြည်ခဲ့ပြီးအကြမ်းဖက်လို့ရများကြောင်းထိခိုက်ဒဏ်ရာရရှိသူများစွာရှိကြောင်းတည်ဆုံးသူဥယျာဉ်များမှာယခုအရေးတစ်ထည်ပိုများနိုင်တယ်လို့မျှော်လင့်ကြောင်းလူနာများအနေနဲ့စီယုံကိုတွားရောက်စေကူတာမှုမခံယူနိုင်ကြောင်းမြို့ကြီးများမှာစီယုံများဟာတိုက်ပွဲပြင်းထန်နေတာကြောင့်ပိတ်ထားရတဲ့အခြေအနေရှိနေကြောင်းဒါဖာမြို့ရဲ့အနောက်ဘက်နက်နက်ကိုင်အဖွဲ့နှစ်ဖွဲ့အနေနဲ့RSF ခြေကုပ်ယူထားတဲ့ဒေသလဲပြည်ပခါများစွာနဲ့ကြုံနေရကြောင်းကုလရဲ့အစီရင်ခံစာမှာအမျိုးသမီးကလေးအများပိုင်းဖြစ်ကြတဲ့ဒုက္ခသည်2000လို့ဟာစူဒန်မှထွက်ခွာပြီးလုံခြုံရာအနီးအနားမြို့များဖြစ်ကြတဲ့ချက်တို့တွားရောက်ရှောင်တင်းလျက်ရှိကြောင်းချက်ဟာဒါဖာရဲ့အခြားတစ်ဖက်မှာရှိတဲ့မြို့ကြီးတစ်မြို့လဲဖြစ်ပါတယ်ဆိုတာကိုရှလွန်ဘောသတင်းအရသိရှိရပါတယ်ကျွန်မစစ်စတင်လူစီယာတနအောင်ပါရှင်အာရှသမားတရားအတံွေဌာနမြန်မာဘာသာစီစဉ်ရေးနိုင်စင်ထုတ်လွှင့်တဲ့မိနစ်30အတံဖိုင်ကဏ္ဍလေးကိုနားဆင်အားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ RVE မြန်မာဘာသာစီစဉ်များကို RVE မြန်မာဝက်ဘ်ဆိုက်ဖြစ်တဲ့ myanmar.rvasia.org မှာဖြစ်စီ RVE မြန်မာ Facebook စာမျက်နှာမှာဖြစ်စီ RVE မြန်မာ YouTube ChannelTwitter နဲ့ Instagram များမှာဖြစ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်များကိုလည်းဝင်ရောက်ကြည့်ရှုအားပေးနိုင်ကြပါကြောင်းတင်ကောင်းပါအပ်ပါရယ် RVE မြန်မာအစီအစဉ်ကိုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်ဤတွင် Radio Veritas Asia အာရှသမတရားအတံလွင့်ဌာနမှမြန်မာပိုင်းအစီအစဉ်များကိုအတံလွင့်လို့ပြပါသည်ဩဒါရှင်အပေါင်းဖျားရှင်ဤကောင်းကြီးမင်္ဂလာကျေးဇူးတော်များကျွယ်ဝဆုံးလင်းစွာခံစားကြရလျက်အန္တရာယ်ခတ်သိမ်းဘေးရန်ခတ်သိမ်းငြိမ်းကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေသုခချမ်းသာများနှင့်ပြည့်စုံနိုင်ကြပါစေ